တခိုးလှုပ်လာတာနှစ်ပေါင်း30ကျော်ပြီဆိုပေမဲ့ဒီနေ့မှာတော့အိမ်တအိမ်နဲ့ဝင်ခိုးရင်းအိမ်ရှင်နဲ့တက်တိုးမိသွားပါတော့တယ်အဖိုးကြီးအော်ဟစ်မှာဆိုလို့တခိုးကအလန့်တကြားပါဇက်ကိုလှမ်းပိတ်လိုက်ချိန်မှာတော့အဖိုးကြီးကသူ့ကိုဘယ်သူမှန်းတော့မသိတဲ့အပြင်လက်မှာလည်းတန်ကြိုးနဲ့ပါဇက်ကလည်းစကားတွေရှောက်ပြောနေတာကြောင့်စိတ်မမှန်လို့သူ့အိမ်ကတော့ခတ်ထားတယ်ပဲထင်သွားကတခိုးလည်းဗီလာကိုဂယုမဆိုင်ပဲအိမ်ထဲမှာတန်ဖိုးရှိတာတွေရှိမလားဆိုပြီးလိုက်ရှာပါတော့တယ်အဲ့ဒီအချိန်မှာဗီလာကငါပတ်စံတွေအကုန်လုံးဗန်ထဲမှာပဲထားတာငါ့ကိုတန်ကြိုးဖြုတ်ပေးရင်မင်းကိုစုချမယ်ဆိုပြီးပြောလိုက်ပါတယ်တခိုးကတော့ဗီလာပြောတာကိုတိတ်မယုံပေမဲ့ပတ်စံရတော့လေအမျက်ပဲပေါ်ဆိုတဲ့စိတ်နဲ့ငွေထုတ်ဖို့ဘဏ်ကိုလိုက်ပို့ရင်းမှန်တဲ့ကနေဗီလာစီမှာ25သိန်းရှိနေတာကိုမတော်တဆတွေးလိုက်ရပြီးပတ်စံတွေကိုအကုန်ရဖို့ကြံစီပါတော့တယ်ဗီလာငွေထုတ်ပြီးပြန်ထွက်လာခဲ့ချိန်မှာတော့ခရီးအတိုင်းသူ့ကိုပတ်စံနှဲငယ်ပေးလိုက်တယ်လို့မျိုးထဲမှာရှိတဲ့သူ့သမီးစီတွားအောင်မယ်ဆိုပြီးလှည့်ထွက်သွားပါတော့တယ်တခိုးကတော့သူ့ကွင်ထဲဝင်လာတဲ့သူကိုလွယ်လွယ်နဲ့ဘလို့မလဲဒါနဲ့တခိုးဟာဗီလာကိုမြို့ကိုဒီတိုင်းသွားလို့ဘယ်ရမလဲလိုက်ပို့ပေးမယ်ဘာညာချော့ခေါ်ရင်းသူတို့နှစ်ယောက်ရဲ့ထူးဆန်းတဲ့ခရီးစဉ်ကြီးစတင်ခဲ့ပါတယ်ခီးလက်ရောက်တော့ဗီလာကရုတ်တရက်ယောဂထလာပြီးတခိုးကိုသူသားရင်းလို့ထင်ကဘန်ကက်ရဲ့လှုပ်ဝက်ကုတ်ကိုပြောပြပြီးညရဲခိုးဖို့အတွက်ပတ်စံသွားထုတ်ခိုင်းလိုက်ပါတယ်ဒီစကားကိုကြားတဲ့တခိုးကတော့တော်တော်သဘောကောင်းတဲ့ဖေဖေကွာဆိုပြီးပျော်ပျော်ကြီးနဲ့ပတ်စံသွားထုတ်ချိန်မှာတော့လှုပ်ဝက်ကုတ်ကမှားနေတဲ့အပြင်ဗီလာကိုကိုယ်တိုင်လာနှိပ်ခိုင်းတော့လဲမှားပြန်တာကြောင့်လမ်းဘေးမှာပဲအိတ်လိုက်ရပြီးမိုးလင်းမှခီးပြန်ထွက်ခဲ့ပါတယ်နောက်နေ့ရောက်တော့တခိုးဟာလမ်းသွားရင်ကက်ထဲကပတ်စံတွေရဖို့တိုးတအုပ်ကိုတမင်ဝင်တိုက်လိုက်ပြီးရွာသားတွေကိုပတ်စံရောရမယ်ဆိုကဗီလာစီကနေကက်နဲ့ငွေသွားထုတ်ဖို့ဝင်စင်ပါတော့တယ်ဒီလိုနဲ့တခိုးလဲ ATM မှာဗီလာရဲ့ကတ်နဲ့ငွေနောက်တစ်ခါသွားထုတ်ကြည့်ချိန်မှာတော့အကောင့်ထဲမှာ8000ပဲရှိနေတာကိုတွေးလိုက်ရတော့ပတ်စံတွေဘယ်ရောက်ကုန်လဲဆိုတာမသိတော့ပဲကောင်းရှုပ်သွားပါတော့တယ်။ဒါနဲ့တခိုးဟာရော်ဖို့ငွေကိုထုတ်ပြီးပြန်လာချိန်မှာတော့ဗီလာစီမှာဘန်ကတ်နှစ်ခုရှိမှန်းသိလိုက်ရပြီးညရောက်တော့တခိုးကဗီလာရဲ့ဘန်ကတ်ကိုလှုပ်ဝက်တပုံရိုက်ပြီးဘော်ဒါစီကိုပို့ကကတ်အတူလုပ်ခိုင်းပြီးကတ်အစစ်နဲ့လဲဖို့ကြံစီပါတော့တယ်။တစ်ဖက်မှာလည်းရဲတွေကလက်တလောဖြစ်ပွားနေတဲ့လူတက်မှုတွေကိုစစ်ဆေးရင်းထူးခြားတဲ့အချက်တစ်ခုကိုတွေ့ရှိခဲ့ပါတယ်။တေဆုံးသူတိုင်းဟာမတေခင်ဖုန်းတကောလက်ခံရရှိခဲ့ကြပြီးဖုန်းနံပါတ်တွေကမတူပေမဲ့အသုံးပြုတဲ့ဖုန်းကတော့တစ်လုံးတည်းဖြစ်နေတာကြောင့်ရဲတွေကဒီအမှုတွေရဲ့နောက်ွယ်မှာလူသက်သမားဟာတယောက်တည်းဖြစ်နိုင်တယ်လို့စုံစမ်းရင်းအဖိုးကြီးရဲ့လှည့်ကွက်တွေကလည်းတဖြည်းဖြည်းပေါ်လာပါတော့တယ်။တကယ်တမ်းတော့အဖိုးကြီးဟာညဆိုရင်တကိုးတွေကိုစိတ်ခတ်ပြီးကောင်မလေးတွေနဲ့အလိုမတူပဲပေါင်းတင်ပြီးဗီဒီယိုဖြတ်နေသူတွေကိုဖုန်းဆက်ချင်းကလိုက်လံရှင်းလင်းနေသူတယောက်ဖြစ်ပါတယ်။မနက်မိုးလင်းရင်တော့အစအနတွေကိုဖျောက်ကမင်းညကလမ်းလျှောက်ရင်းလူရက်ခံရတာလို့လိန်ပြောပြီးတကိုးကိုနှီးမျိုးစုံနဲ့အသုံးချနေခဲ့ပါတယ်ဒါဆိုရင်ဒီလိုချင်းချောက်ခံရတဲ့သူတွေကဗီလာရဲ့အမျိုးတွေလားဆိုတော့လည်းမဟုတ်ပြန်ပါဘူးဒီကိစ္စကသူ့ဇနီးနဲ့တွားပြီးတက်ဆိုင်နေပါတယ်သူ့ဇနီးဟာတကယ်တမ်းတော့ကလေးမတွေရဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေကိုကုသပေးနေတဲ့ဆရာမတစ်ယောက်ဖြစ်ပြီးတနေ့တော့ယောဂကြောင့်အတိတ်တွေမိသွားကတရားရုံးမှာတော့ထွက်ဆိုချက်မပေးနိုင်တော့ပဲသူ့ကြောင့်လည်းတရားခံကအေးအေးဆေးဆေးအပြစ်ကလွတ်မြောက်သွားခဲ့လို့ဇနီးဖြစ်သူကကိုကိုအဆုံးတက်လိုက်တာကြောင့်ဗီလာကဇနီးအတွက်အမှန်တရားဆက်လက်ရှာဖွေခဲ့တာဖြစ်ပါတယ်ညရောက်တော့ဗီလာကထုံးစံအတိုင်းတားကောင်တွေကိုဖုံးဆက်ပြီးချင်းဆိုနေချိန်တခိုးကလည်းဗီလာရဲ့အိတ်ထဲမှာဖုံးကတ်တွေအများကြီးတွေ့လိုက်တာကြောင့်ဒီရက်ပိုင်းဖြစ်ခဲ့တာတွေနဲ့ဆက်ဆက်ပြီးအဖိုးကြီးအပေါ်တန်တရားဝင်လာပါတော့တယ်တကယ်တော့အဖိုးကြီးဟာသူ့ရေချိုးနေချိန်တိုင်းသူ့ရဲ့အေးထဲကိုစိတ်ခတ်တက်ပြီးဒီတစ်ခါတော့အဖိုးကြီးရေချိုးနေတော့တခိုးကဗီလာရဲ့ဖုံးကိုခိုးကြည့်လိုက်ပါတယ်ဖုံးထဲမှာဗီလာကသူ့တငယ်ချင်းစီចောင်းသူတွေရှာပေးဖို့ဆက်သွယ်နေတာကိုတွေ့လိုက်တာကြောင့်ဒေါသထွက်သွားပြီးညရောက်ရင်သူပဲသွားမလဲဆိုတာလိုက်ချောင်းမှုဆုံးဖြတ်လိုက်ပါတော့တယ်ရေချိုးခန်းကထွက်လာတော့ဗီလာကတခိုးအိပ်ပျော်နေပြီးထင်ပြီးချိန်ထားတဲ့နေရာကိုကားငါပြီးထွက်လာခဲ့ပါတယ်တခိုးလဲနောက်ကနေလိုက်လာပေမဲ့ချိန်ထားတဲ့လူကမရောက်လာတာကြောင့်ဗီလာတယောက်လဲတဲခုခန်းကိုပြန်လာခဲ့ပါတယ်အမှန်တော့ဗီလာချိန်ထားတဲ့လူဟာတခိုးရဲ့တငယ်ချင်းဖြစ်နေတာကိုသူတို့မသိခဲ့ပါဘူးနောက်တနေ့မှာတော့တခိုးကဗီလာဟာမတိန်ကောင်ဆိုပြီးသူ့တငယ်ချင်းကိုပြောပြလိုက်ကအဖိုးကြီးကိုတောထဲခေါ်ပြီးဆုံးမဖို့ဆုံးဖြတ်လိုက်ပါတော့တယ်ဒီလိုနဲ့တခိုးကဗီလာကိုမုတ်ဆိတ်ရဲ့ကားထဲထည့်ပေးလိုက်ပြီးသူကိုယ်တိုင်ကတော့နောက်ကနေဆိုင်ကယ်နဲ့လိုက်လာခဲ့မယ်လို့ပြောလိုက်ပါတယ်လမ်းမှာဗီလာကကားပေါ်မှာထိုင်နေရင်အယုတ်လေးတစ်ခုကိုမြင်လိုက်တော့ရင်းနှီးတယ်လို့ခံစားလိုက်ရတာကြောင့်ဖုန်းထဲက profile ကိုကြည့်လိုက်ပါတယ်အဲ့ဒီအချိန်မှာပဲမုတ်ဆိတ်ဟာသူရှာနေတဲ့လူမှန်းသိသွားပြီးလေကွင်းထဲရောက်တဲ့အခါဗီလာကမင်းဟာမိန်းကလေးတွေကိုလိုက်ဖြတ်စီးနေတဲ့ကောင်ပဲမလားလို့မေးလိုက်ပါတယ်မုတ်ဆိတ်ကလည်းမင်းငါကိုနောက်ဆုံးတော့ရှာတွေ့သွားပြီပေါ့လို့ပြန်ပြောပြီးနှစ်ယောက်သားချက်ချင်းတိုက်ခိုက်ကြပါတော့တယ်အသက်ကြီးနေတဲ့ဗီလာကတော့မုတ်ဆိတ်ရဲ့ထိုးနှက်ချက်ကိုမခံနိုင်တာကြောင့်ခဏလေးတွင်းမှာပဲမုတ်ဆိတ်ရဲ့ကျိုးတုပ်ခြင်းကိုခံလိုက်ရပါတယ်အဲ့ဒီအချိန်မှာပဲတခိုးရောက်လာပြီးဗီလာကိုချီထားတဲ့ကျိုးတွေကိုဖြုတ်ပေးလိုက်ပါတယ်အမှန်တော့ဗီလာဟာကားပေါ်ကမစင်းခင်မုတ်ဆိတ်နဲ့စကားပြောနေတာကိုတခိုးစီဖုန်းခေါ်ထားခဲ့တာပါဒါကြောင့်တခိုးကအဆအဆုံးအားလုံးကိုကြားသိခဲ့ပြီးနောက်ဆုံးဗီလာနဲ့ပူးပေါင်းကမုတ်ဆိတ်ကိုအပြတ်ရှင်းလိုက်ပါတော့တယ်နောက်ဆုံးမှာတော့ဗီလာကသူကျူးလွန်ခဲ့တဲ့လူတက်မှုတွေအတွက်ထောင်ဒဏ်တစ်သက်ချမှတ်ခံလိုက်ရပေမဲ့သူလုပ်ခဲ့တာတွေအတွက်တော့နောက်မရဘူးလို့ပြောရင်းဇလန်းကဒီနေရာမှာပဲအဆုံးသတ်သွားပါတော့တယ်